လင်းသွားပါပြီ9နာရီလဲခွဲပါပြီနော်တခြားလူကစနေနေ့မှာအခုတွေမှာဖြစ်နေုံမယ်နော်အဲ့လိုတွေဖြစ်နေတယ်ဒီမလားဒါဘယ်ရလာတာအပအပဘယ်နှပြောတော်ပါကျွန်တော်လားဟုတ်စင်စင်လေးရေရှဲပဲလောက်ဆုံးပိတ်အဲ့နဲ့လွယ်ဒါပဲကုံပြောက်ပြောပါထမိတ်တာပြန်နောက်တော့တော့ထေဝဲခါလာမင်္ဂလာပါမင်္ဂလာနနခင်းပါအမျိုးအလုံးကြမ်းကြမ်းပါပါချမ်းသာရှိကြပါဘုရားချမ်းသာရှိကြပါလိမ့်ဗျာကဲဒါလေးပြီးရင်တော့ပြီးပါပြီပါရမီပြည့်လို့ပြီးပါပြီဗျပါရမီပြည့်လို့ပြီးပါပြီနော်ကျွန်တော်များတောက်ကြနေနန်းနဲ့ကကုလိုက်တဲ့အနေကနေအခုစနေနေ့နန်းနဲ့9နာရီမိနစ်20မှာပြီးဆုံးပါပြီပြီးဆုံးပါပြီကောင်းမွန်စွာအိဆက်အနာယူချင်ပါသေးတယ်လို့ယူချင်ပါသေးမျိုးတွေချစ်စရာကောင်းတဲ့မျိုးတွေပါပြည့်ရအဲ့လိုဆိုချစ်စရာကောင်းတဲ့မျိုးတွေကိုနော်ပါရင်ဖြစ်ရတာမိုးလေးကမိုးချုပ်မိုးတွေပြန်လင်းမတန်ကူပဲပီတိဖြစ်ရတယ်နော်ဝမ်းသာရတယ်ជីနူးရတယ်ဒီလိုကုသိုလ်မျိုးဆိုတာလူဘဝမှာခဏတာအလဲလာတဲ့အချိန်မှာရတာဖြစ်တယ်အားလုံးကြမ်းမှချမ်းသာကြပါစီအားလုံးကြမ်းမှချမ်းသာပါတရားကတော့ဘယ်လိုလဲကတော့ဘယ်လိုလဲလာဘယ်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 စီမမတော်လားကျ။အော်အေးကဲကျမ်းမချမ်းသာပါစေကွာ။ကျမ်းမချမ်းသာကျမ်းမချမ်းသာ။ကျမ်းမချမ်းသာပါစေ။ဟုတ်ပြီ။ဘာမှတည်းအပေါင်းဘယ်တည်းကသူတို့တောင်ကလေးနဲ့လိုက်လာတယ်။ဟေးကျွန်တော်ပါလာဖို့တယ်။ဟေးသူတို့လူဟောင်းမယ်။ကြားတယ်။အဲ့ဒါတောင်ကလေးကလူရနေလို့ဒါကျွန်တော်အခု95ရောက်ပြီလား။အော်ရတယ်လေ။သူကအစင်ပြောင်းလို့ကြ။ဟုတ်ဟုတ်အစင်မျိုးလို့ဆိုတော့မပေါင်းဆုံးအောင်နေပြီးတော့ကုသိုလ်စိမ့်နဲ့လုပ်ဟုတ်ပါဘာဖြစ်ကုသိုလ်စိမ့်နဲ့ကိုကလည်းဒါပြောမယ်ဆိုလို့ရှိရင်အများအကျိုးဆောင်နေတာဖြစ်တယ်ဟုတ်လားအများအကျိုးဆောင်နေတဲ့နေရာမှာအကုသိုလ်မဖြစ်စေနဲ့ဟုတ်နော်အားလုံးဟိုဘက်ဒီဘက်အားလုံးအကုန်ကလီးယားဖြစ်အောင်လုပ်ရှင်းရှင်းလေးဟုတ်နော်ဒီဘက်ကတက်နေတဲ့လောက်ပါရင်ဖြစ်ပြီမယ်ဟုတ်ပြီလားဟုတ်လိုအပ်တာလည်းပဲဖြစ်ဖြစ်အခက်အခဲရှိတာပဲဖြစ်ဖြစ်ကျွန်တော်ပြောကျွန်တော်တက်နေတဲ့လောက်အကုန်လုံးဖြည့်ရှင်းပြီနော်ကိုကလာတာဝေးကြီးဟုတ်ပြီလားဘာမှအာမနာနဲ့တခုတစုံတရာအခက်အခဲရှိတယ်ဆိုရင်ကျွန်တော်ပြောပါနော်ဟုတ်ပြီသွားပြရပြီနော်ဟုတ်ပြီကျမချမ်းသာပါစီကျမချမ်းသာပါဟုတ်ပြီအဲ့ဒါတောင်းကင်းအော်နေလာခဲ့လိုက်တရက်နေလို့ပြောလိုက်နော်တရက်နေလို့ပြောလိုက်ကဲအမျိုးတွေအားလုံးပဲမင်္ဂလာနန္ဒခင်းပါဗျာမင်္ဂလာနန္ဒခင်းပါအားလုံးတနေ့တာလုပ်ငန်းဆောင်တာများအဆင်ပြေကြပါစေကျွန်တော်တို့ရဲ့ပါရမီဖြစ်မူရဒီမြဒီအချိန်မှာပဲပြီးမြောက်ခဲ့ပါပြီလို့เนาะအားလုံးကျန်းကျန်းမာမာချမ်းချမ်းသာသာရှိကြပါစေလုပ်ငန်းကံကံနေအဆင်ပြေကြပါစေတောကဟူသမျှလွင့်စင်ပပျောက်ပြီးကောင်းကျိုးလွင်ဆန္ဒအားလုံးတလုံးတဝါဤပြည့်ပြည့်စုံစွာရရှိကြပါစေဗျာဆရာကြီးရေးမျိုးကလူနာဆရာအိမ်ရှိစောင့်နေကြတယ်ဟောမေလုံးဘူးလိုက်ခေါ်တာမရှိဘူးအ6ယောက်လာမသိဘူးလိုက်ခေါ်တာမရှိဘူးတွားကြည့်အထိတ်မှရှိသလားရှိပါဘူးဟမ်ဘုံရှင်းလားလိုက်ခေါ်ရဲမရှိဘူးမေလုံးဘူးရဲ့เนาะဖုံးဆက်လို့ရရင်ပြောလိုက်အောင်ဟုတ်ပြီနေ6ယောက်ကိုအခုနေဖုံးဆက်ပြောလိုက်အောင်မေလုံးဘူးရေသူတို့လိုက်ခေါ်တာအခုလိုက်မလုံးဝမရှိဘူးအဖုံးဆက်ပြီးမြန်မြန်လှုပ်ချင်လှုပ်လိုက်တင်းလိုက်အဲ့ဒါအကုန်တင်းလိုက်เนาะဖုံးဆက်ပြီးမြန်မြန်လှုပ်ချင်လှုပ်လိုက်စောင့်နေမယ်เนาะစောင့်နေမယ်ဆိုတော့တိတ်အကြိုင်းမို့ခလေးလည်းတော့အကုန်လုံးပင်ပန်းနေကြပြီမိုးလင်းကမိုးချုပ်မိုးတွေလင်းလို့เนาะအဲမေလုံးဘူးရေနေဖုံးဆက်လိုက်အောင်လို့ဒီနေ့ရန်ကုန်နဲ့မဟုတ်က7နိုင်ကြတယ်ဒီထွက်လာတာကျွန်တော်ပြောတော့မနေ့ကလေးရောက်တယ်ဟုတ်ကျွန်တော်ပြောတာကမတော့မနေ့ကလေးရောက်ဝယ်လို့ဟုတ်ဟုတ်ရေရှင်းလာပြီဒီရှင်းလို့ပြောပါဦးရှင်းလို့ပြောအေးကွာသူတို့ကလည်းအေးရသေးဘူးဘယ်အေးအောင်ပါလဲမသေးမအောင်မအေးရသေးဘူးတောက်ချောက်ပါလိဖြစ်နေရတာညာဟုတ်ကဲ့ပါဆရာမေလုံးဘူးရေအဲ့ပြောလိုက်ဦးငါနောက်ထပ်5မိနစ်တော့ငါထပ်ဆောင်ပေးမယ်
ကျွန်တော်အဝေးရလာလို့နော်အဝေးရလာလို့ဟဲ့မေလုံးဘူးလူနာ6ရောက်အဲ့လားရှာနေရမလို့ဘာမှသွားအိတ်ကြတယ်ဟုတ်လားမသိဘူးမေလုံးဘူးမေလုံးတော့ထွက်လာမှသိတာလေဘာမှလည်းလာမပြောဘူးမဟုတ်ထွက်လာမှသိတာလေမေလုံးဘူးဖွဲ့ရောက်လာလို့ခုမှပဲခေါလိုက်တော့ဆိုအဲ့လိုပြောရရှင်ဆရာအဲ့လေชาวๆก็คู่ไปได้เอ้ยอะหูตั้วชะไลลูกอ๋อชะพี่ว่าเมลงเมลงผู้เยชาเด้ไม่ตื้ออูอะเปล่าไล่อูเนาะเปล่าไล่อูอะมาเยอะล่ะล่ะเด้ทุกข์ให้เมียล่ะกว่าดูไล่ออนมันแล้วไม่ติดอูเบมาไอ้ลูกไอ้มันแล้วไม่ติดอูเนาะขนาดนี้หนีจ้าบ่าวลูกไปดิล่ะฮะนี่ไม่เปลี่ยนได้อูล่ะเปลี่ยนได้อูฮะဟုတ်လားညတော့လူတွေအခုကပြီးတာအေးပေါက်တယ်လူတွေပေါ့အခုလေးကကျွေးတဲ့ဟာတွေခုကပြီးတာဩအေးအေးပေါက်ပြီးတာအေးဟုတ်ပြီတော့တော့တော့ဟာဘယ်ရအေးရမလို့မအေးရသေးဘူးအမျိုးတွေကဒီမှာကုသူတွေပေးနေတဲ့အခါကျတော့မိုးလင်းကမိုးကြုံမိုးတွေလင်းဟောမိုးကအခုထိန်ထိန်လင်းအခုတကအိုရေးမျိုးကလာတဲ့6ယောက်ကိုလိုက်ရှာနေရသေးတယ်ဘယ်တော့တွေရောက်လို့ဘယ်ကန်းနေဆိုင်နေမှလည်းမသိဘူးလာတော့လာဝေးကြီးမင်းဘယ်နေပြောင်းနေတာဟုတ်မင်းနေမကောင်းတဲ့ယောက်ကလည်းကွာမင်းကြောက်ဖို့လမ်းမလို့ကောင်းတယ်ဘေးကြမြန်ကြပါဦးလို့နီနာပောင်းဝင်းကျင်ပါ냐ရှင်ရဲ့ကောင်းနေခြင်းခဏတော့စောင့်နေဦးမယ်เนาะမေလုံးကြီး5မိနစ်စောင့်လို့မှမလာရင်တော့သိမ့်တော့မယ်အိတ်တော့မယ်เนาะအဲ့တော့မယ်အဲ့တော့မယ်တော့ဒီစားကျင်းရောက်လိုက်လိုက်ကျင်းရောက်ကောင်းလေးဗျာဘိုးဘနာဒီနာလိုက်ကျင်းရဲ့မေလုံးအေးမေလုံးပူရဲ့လူနာတွေလို့အမျိုးတွေမရှိတော့သူဘောတော့တက်မယ်တခြားမေကားနဲ့လားဆောက်တော့သူကားနဲ့လာတယ်ဘယ်လဲမသိဘူးကဲလမ်းဖုံးဆက်လိုက်ဦးမေလုံးပူရဲ့ဖုံးတော့လမ်းဆက်လိုက်ဦးဟာမေလုံးဘူးအမသူတော့မမ်းမထားတယ်အဲ့အဖွဲတွေဖုံးလန့်ဆက်ပြောလိုက်အောင်ရေးရဆိုတော့အဝေးကြီးနော်ဒါတွေကကြိုကြက်လားကြိုလာပြီးတော့မှဒါရောက်ရှိကြောင်းတရင်ပို့ကျွန်တော်တို့တော့ရောက်ပါပြီဘလို့ပဲချမ်းသာပါ냐ဟိုဘက်မှာလက်ခံထားတဲ့အနေသားတစ်ခုကျွန်တော်တို့တော့ရေးရရောက်ပါပြီဘယ်ဟာရောက်ပါပြီဘာလို့အခက်အခဲလေးတွေဖြစ်လို့ဒီမှာအကုန်လုံပေးနေတာပဲလေစုကနေဖို့ကနေနဲ့ဘာမှန်းကိုမသိတာဒီမှာလဲအထဲထဲမှာထိုင်ကုနေရတော့အပြင်ကိုဘာမှန်းအောင်မသိဘူးနော်အခုကျမှဖုတ်ပုံမိတိုက်နေတယ်ဟိုမှာလိုက်ရှာနေလိုက်နှံ့ပြတွေ့လိုက်ရအောင်ပက်ရှာပြီတွေ့ဦးမှာဟိုဘက်ပြန်မတွေ့ဘူးလားတွေ့လိုက်တော့ကွာဘာတင်လိုက်တော့ကဲမတွေ့ဘူးတဲ့ဒီမှာနေမိလုံးမှုရေဖုံးဆက်ပြီးတော့တာခဏအဝါဖြစ်လိုက်မယ်နော်အဲဖုံးဆက်ပြီးတော့တာလမ်းပြောလိုက်တော့ဘုံလည်းတနည်းနာနေကုလို့ရတာပဲဟုတ်ပြီလားနော်မပြန်သေးဘူးဆိုလည်းပြန်လှုပ်လိုက်ဒီဟုတ်ပြီလားဒီတော့လေးပဲနော်သူတို့မတော်သေးဘူးမလာသေးဘူးအဲ့လိုမပြန်သေးဘူးရန်ကုန်ထဲမှာပဲဆိုလို့ရှိရင်လည်းရောက်တော့ကုထဲမှာပဲဆိုလို့ထွက်လိုက်တွေ့လိုက်ရအောင်ဟာဘိုးရောဘာတွေပဲလဲကြာတယ်ကမတွေ့ဘူးရှိဘူးကြာတော့ရှိတယ်ဘယ်လျှောက်သွားနေမလဲအော်မလေးရှားအလုတ်ဆင်းဖို့အခုမှနိုးတယ်အာအမိုက်တယ်အဲဟုတ်ပြီအဲ့တော့ကျေးဇူးတင်ပါတယ်ထိုင်ရအားပေးနေတာနော်အားလုံးပဲတက်ရှိကျမ်းမာကြပါစေတူးတူးတယောက်မကြမ်းကာမရာပြပါတယ်ကျွန်တော်အမျိုးတွေအားလုံးပဲတက်ရှိလို့ကျမ်းမာကြပါစေကြာ